ခွက်ပဲတောက်မယ်လို့မင်းတို့ကပြောတာဒါပေမဲ့စီကံတော့ရှိရမယ်။စီကံပြောနော်။ဒီလားတကားပြောတဲ့နေရာမှာကိုကြီးတရားကောင်းဖို့လိုတယ်။အာဒီလားကပြောကိုကြီးတရားလိုတယ်။လိုတာပေါ့။မင်းမင်းကလေးပြောတာသူတို့ကိုကြိုက်ကြိုက်မကြိုက်ကြိုက်မလိုချင်ဘူး။ဟမ်နော်။မင်းကိုကြိုက်ရင်မင်းကိုယူမှာ။အော်တဲ့။ငါ့ကိုကြိုက်ရင်ငါ့ကိုယူလိမ့်မယ်။ဘဒု။အဲ။အဲ။ဆမ်းပြီးတော့ကြားလာပြီ။မင်းတို့ငါရင်ပြောမယ်ခဏနေခဏနေဘယ်လိုပြောမှမသိဘူးဟိုဆင်းပြေဟိုဈေးကပြန်လာလားဟုတ်တယ်ဘာတွေပါလာစားဝယ်လာဟာဈေးကနေစားဝယ်လာဟလာအဲအဲ့စကားမဆက်အပြေပြေးမယ်ဆိုတာလင်ငါ့ကိုဘယ်တော့ပြေဘာအပြေပြေးရမှာလဲဘယ်တော့ပဲကြည့်အောင်အဲငို့ဘယ်မလဲလင်ငါ့ကိုပဲလေဒီတော့လေးရှေ့ရောလို့ပြောလေဘာမပြောနဲ့ဘာမပြောနဲ့နို့ရုပ်တွေကိုလည်းကြည့်အောင်ငါကြိုက်တယ်ဆိုတော့ရုပ်တရားလေအရှက်သမားရုပ်ပင်သာရပါဘူးကြာကောင်းအဲ့လိုမျိုးဆိုငါဘတော်မှလာပြီးသူစကားလာမပြောကြဘူးကိုရှောက်ကိုပြောတယ်ပြောရှောက်ရှောက်ရှောက်မပြောနဲ့အဲ့ဘာဖြစ်လဲနင်းနင်းလို့ငါတို့နှစ်ယောက်ကို dragon breathing လို့လေ dragon breathing လို့လိုက်တော့မှာနင်းနင်းနင်းလည်းငါလည်းပြီးပြီးငါလည်းနင်းလည်းပြီးပြီးပြောတော့တော့ငါပြောမယ်တော့တော့ငါပြောမယ်တော့ငါပြောမယ်နင်းတို့နောက်တစ်ခါငါ့ကိုလာတွေ့လို့ရှိရင်အဲ့လိုမျိုးမူးယူပြီးလာရင်ငါနင်းတို့ကိုခိုင်းနေလိမ့်တယ်တခွလုံးမတွေ့ဘူးလာပြောနဲ့တော့အဲ့ไม่กลิ่นน่ะ
တော့ဘလို့ဘလို့အရက်တွေတောက်လာတာတို့အရက်တွေတောက်လာလို့ဒုက္ခပဲကွာအာဟုတ်လားရှင်စိန်ဟာရှင်စိန်ဘာစိန်အဲ့စိန်ဒီသွားတောက်တာအဲ့ငါ့ရှင်မှာပါတယ်အာဒီလူရကြတယ်အရင်ရှောက်တာပဲဘလို့ဘလို့တောက်လာမင်းကလေးနာမဲကွာဒုက္ခပဲကွာရှင်စိန်လေအရင်သွားတက်ခွတ်တောက်မဲတဲ့တက်ခွတ်တော့ဘာလဲငါဘာလဲတက်ခွတ်နဲ့ငါဘာလို့မှာလဲအာကြာတောက်ပြလိုက်တယ်တပြားရဲ့နန်းနန်းလို့ရှင်စကားမပြောနဲ့ဆိုဘာလို့မတော်ဘူးလဲတော့ကြောင့်ဒီမှာရဲ့တောင်မတော်ဘူးတပါရဲ့မတော်ဘူးလေလန်းလန်းလန်းလေးဆက်လေအာငါပြောငါကိစ္စလေငါတို့ပြောလေငါဘာလဲလို့မလဲမဟုတ်လေအဲ့တော့ငါတို့နှစ်ယောက်ကိုငါတို့ရွေလိုက်ရင်အဲဒီအမဲကောင်ရွေရင်အဲဟုတ်တယ်ငါရွေဒီအပုကောင်ကအာငါကတရားဦးလို့ပြောမှာပေါ့အဲအဲ့တော့အဲ့ဒီအပုကောင်ရွေရင်နှလုံးသားလေးရွေလိုက်ဆမ်းပါဒီအမဲကောင်ကမတရားလို့ပြောမှာပေါ့ဘယ်ဘတရားကိုကြိုက်တယ်လို့အဲ့တော့ဘလို့ဘလို့အာနန်းနန်းတက်တက်ပြောင်းဘဒုကြိုက်အဲကျဲရှာအခွေးရှာအနွားရှာအော်မခရမ်းကောင်းခရမ်းတီးစားဩဒုက္ခပဲအမျိုးတွေမေ့နေဘဒုမေ့ခရမ်းတီးစားပါတော့ခရမ်းတီးစားစားရလူနေရင်းပါခရမ်းတီးစားခရမ်းတီးစားစားရလူနေပါတူရဲ့တရားတော့ချက်မမကြတရားကြီးကဘာစားစားစားရင်ငါနိုင်တဲ့ကိုရွေးမယ်ဟုတ်စားရင်ချက်မလားတကယ်နော်စားငုံငယ်ခလာငါရေးစားမယ်ငါရေးစားပါငါရေးစားမယ်ညီမလေးဘိုးကြီးကလေညီမလေးဘာကြည့်ကြည့်မလဲအာအာစားကဲသူကောင်းပြီနော်ကောင်းပြီနော်ကောင်းပြီကောင်းပြီဘာလို့ဘာအဲတော်တော်ကင်းဒီတော်လောက်ကြီးကင်းဒီတော်လောက်ကြီးတမန်တိစားတမန်တိစားမြတ်စွာဘုရားတမန်တိစားနေတို့ချင်းတမန်တိစားတမန်တိစားကောင်းပြီအေးတမန်ရကောင်းချက်ဦးတော်ကြောမခံနဲ့ရမင်းမစားလားကျမတို့တော့ကွာပြီအဲ့ဒီကအချစ်စစ်ဆိုတော့တွားပြီတွားပြီဒီမကြီးကတမ်းမြာတိဘာတိပဲလာလာညမလေးတွေ့ဟာတက်မိလေရအောင်တက်မိလေနောက်ဆုံးတစ်ခုနဲ့ကြက်လာခဲ့မယ်နောက်ဆုံး
ငါစားပြနေမင်းရက်လိုက်တော့လေအဲ့ဒါမှငါရမှာပေါ့မင်းရဲ့ရဲရလို့မမြင်ငါလည်းစားမှာပေါ့ဟာမင်းကဘာပြစားလဲမင်းကစားတယ်မင်းကကိုတင်ကိုတင်ဖြစ်နေအောင်မင်းကပါဒီဘက်ပျော်ရွှင်ညှင်းခုံဟာသောရုပ်ဆောင်အစီအစဉ်ကိုဒီကကိုကြီးပံပိုးပေးတာကတော့ LF အသေးအားစီးမှဖြစ်ပါတယ်။ကျမ်းမအင်းနဲ့မညီညွတ်တဲ့နေထိုင်မှုပုံစံနဲ့အသေးအောင်အတဝါပိုးမျိုးမျိုးတို့ကြောင့်အသေးစီဖုံယောဂါနဲ့အသေးချောက်ယောဂါကိုဖြစ်စေနိုင်တယ်လို့ထိရောက်တဲ့ကုသမှုမခံရဘူးဆိုရင်တော့အသေးကင်ဆာအထိဖြစ်နိုင်ပါတယ်။ဒီလိုစိတ်ကောင်းမှုတွေကြားမှာအသေးကျမ်းမအင်းအတွက်တဘာဝဆေးဘက်ဝင်အပင်ရှင်မျိုးနဲ့ထုတ်လုပ်ထားတဲ့ LF အသေးအားစီးကိုနေ့စဉ်တစ်လုံးမှနှလုံးအထိတောက်သုံးနေပါတယ်။အသေးအတွက်မစိုးရင်ပါနဲ့ lit up အသေးအားစီလူတယောက်ရဲ့ဘဝမှာအရေးကြီးဆုံးကကျန်းမာရေးကောင်းမှုပါပဲဒီပြည့်စုံတဲ့ကျန်းမာမှုမှာအသေးကျန်းမာရေးကောင်းခြင်းကအဓိကပါဝင်ပါတယ်အသေးဟာအစားတောက်တွေမှာပါတဲ့အစိတ်တောက်တွေကိုအဓိကခြေဖြတ်ပေးပါတယ်အစီများရဲ့အစားအစာစိုးစိအရက်ဘီယာနဲ့မှုရအသေးရောဂါအမျိုးမျိုးဖြစ်စေနိုင်ပါတယ်အသေးရဲ့စွမ်းဆောင်ရည်ကိုမြင့်မားစေပြီးအသေးရောဂါအမျိုးမျိုးပုံမကောင်းဝင်နိုင်မှု live up အသေးအားစီကိုနေ့စဉ်ပုံမှန်တောက်သုံးသင့်ပါတယ်အသေးရောဆိုရင်ပါလေ live of a day rc c farm caring for well being